ဗိတ္တိဆိုတာခန္ဓာအခုဒါအစ်စ်ပဲနော်ရေစင်းသုံးလောင်းတော့အဖိတေကအဖိအထုတေကသုံးလောင်းတာသုံးလောင်းတဲ့သူကိုဗိတ္တိဗိတ္တိဆရာလို့ခေါ်သည့်အတွက်ကြောင့်မင်္ဂလာဗိတ္တိသုံးလောင်းခဲ့ပါစေတဲ့နော်အဲ့တော့မင်္ဂလာဗိတ္တိသုံးလောင်းတဲ့အခါကြတော့ခယုလက်ကဇဘုရဆာအလေအယဖွေးနိုင်အလဝရရင်မပြပြပြီးတော့ဆက်နှခန်းယူကြပါလေဒါကြောင့်ဖိတ်တဲ့သုံးလောင်းတဲ့နေရာကြတော့ကိုကိုနိုင်ရေအောင်စေရတုအောင်စုရပါစေအောင်ပါပဲအောင်ညပါစေအောင်မတန်အောင်ခန့်ချက်စေအောင်ပါပဲတိမ်မောင်ရပါပါစေအောင်ချက်သေးရှိလို့အောင်ရလေအောင်စေရတုအောင်စုရပါစေအောင်ပါပဲအောင်မတန်ချက်တဲ့ရေအောင်ရောင်ရအောင်ချက်တဲ့ရှိလို့အောင်ရလေအောင်မစီကြောင်းဆူတောင်းဆူတောင်းဆူတောင်းညောင်းရေအောင်တော်မူချအယားမသွေအယားယာတိုင်းမဆိုင်မတော်အောင်ရလေမသိကြောင်းဆူတောင်းဆူတောင်းဆူတောင်းရောင်ရေအောင်တော်မူချဘုရားမသွေအယားယာတိုင်းမဆိုင်မတော်အောင်ရလေစိစိနေတို့ချတဲ့တို့ချတဲ့အောင်ပန်းသပြေအောင်ကျက်တဲ့အောင်ကြောင်းမေတ္တာဩဘာတန်တွင်ကြာကြောတက်တိုင်းမြေခိုင်ကြရဲအောင်သမီးညောင်ရဲဝေဖြူတင်ခါအောင်ရဲဆရာတော်မင်္ဂလာအောင်ရဲအောင်ပါစေအလုပ်ပိုင်ကြီးတွေတော်စုညနေကြကျေပတ်မှရေးတဲ့ချပြီးကျတော်လူကြီးအောင်မီမီရအလုပ်ပါကြီးသန္တရေဘေးဥပမာကင်းဝေးသွားအောင်မန္တပြိချင်မန်းပဲဆင်သားခဲ့ပါမယ်နော်အဲ့တော့လာလာတိုင်းတရားဘာဝမင်းနဲ့တရားလိတေဝတို့ကမွေးလိုက်တဲ့ဝိဇယမင်းသားလူယူပေါ့ဆရွယ်ပေါ့တရားလက်လော့ငှက်တောင်ကျဖြစ်ပြီးတော့အရက်တီတောက်ချင်နိုင်တောက်မှုကျင်နိုင်မှုအရင်မူတော့ပြည်သူတွေသွားပြီးတော့ဆော်ကားရှင်မင်းမခံတာတဲ့သားဆိုပြီးတော့သမုတ်တရားနဲ့ဖောင်းနေမြော့ပြစ်အဲဒီမှာမိခင်လုတ်တဲ့တရလိတေဝီကသားလေးဖောင်းနေမြော့ပါသွားတာကိုအမေကမြေကမ်းပါးကနေပူဆွေးတော့ကရောက်သားကတော့ဖောင်းတော့ပေါ်ပါကိုနိုင်ဟာတဲ့မူးကျင်တိုင်းမူးပြီးတော့သူကအပျော်မပြစ်ဘူးတဲ့ဘလို့မူးတဲ့မတ်တော်ဇော်ကြီးကြီးဝဲတဲ့ကြီးဝဲကြီးဝဲတဲ့ကြီးဝဲတောင်းခေါ်ရဲ့ယေဟောဝါလို့ဟေ့ပြောပြီးဦးချတယ်ဟာမမမမူးပြီးတော့
เมื่อสิ่งเดียวมีตัวติดอมูโซไลด์ถ้าฮัลโหลอาจารย์เมื่อสิ่งไลด์ดามาบุมูเล่มูบีดาวมีตัวเอาลูกกีดาดันสัตว์เสียไปเลยค่ะฮัลโหลเจ้าอย่ามีงานเลยชิมาเวนเซนเดียมาเอเยตชิสูเซียเดลูยามมาเกี่ยไลปานีเนาะถ้าเจ้ามาลูกจันโอกาที่เป็นชิมาเวนเซนเดียจารุลี อปองเกลียนาจีชวนแล้วอปองยาซาปีเป็นยังไงลูกล้อมตามันนาชีมีทวันเนี่ยค่ะสิเสตข้าวเตี้ยวจะพ่อเกิดดากันนรีเปลี่ยนแล้วตะมุ่งเดียวเวทุกข์มีอะไรวิญญาณกุมารกุอเมียจงอาอาศัยลาพิจิตรเลงอาอัตเตอเมียตะโบจัดบุพยาโฮอายะ ธรรมะสานิพิพยามาวารีเลี้ยงเยี่ยมชีพยาเกิดหากเป็นผู้มีบะอายุอาศะห้องหน้าโอ้มุ่งอายาพยองจันโอกะเตมิโอตบุญชายาปาลิเมพุทธาอิโกโกตันติยากุชาววะตังอากุโกตันพิโอทเลียนตรียรณะอเนกะหุติเสียเชจจ่าจ่าอติจ่าคาถาหุสุอัตโต ตระหนักกิสามิจามาดูเลขาจีพุทธาการะเนนกว่าตาซาซาเมฆลาชิมังเวเซนเนจันโซจีนิโกริตัวจ่าโอซัวเลียงเวเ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 วเลียงเว
Thank you.
Ludotine, Miselia, Ludotine, Miselia. Sign that yet, hold that yet, sign that yet, Nazi love you, Nazi love you. Sign that yet, hold that yet, hold that yet, sign that yet, Nazi love you, Nazi love you.大金牛啊，老尼娘的，大金牛啊，老尼娘的，当兵的，你个啦啦，特别哇，你咋，特别哇，你咋，你来呀啦啦，特别哇，我们可有耶？哈喽呀，都不怕喽，喽啦。ကြီးပိဋိဆက်နှခမ်းမှာစရောတိုက်တာကစနတ်ပင်လာစရှစ်တမစီနိုင်ကျွန်တော်ကျူစားခဲ့ပါတယ်ဒါပိဋိဆစ်ပါနော်ပြီးရင်ကားကြောင်မှာအဲ့တော့မကကလေးမှာကျွန်တော်အလှူတကကျွန်တော်အလှူမှာများစူးကြတဲ့ပုဂ္ဂိုလ်တွေအားလုံးကကျွန်တော်ရဲ့ကျွေးမိများကျွေးဖေများဖြစ်သည့်အတွက်ကြောင့်ကျွန်တော်အခုခေတ်ချင်းတဘုတ်မှာကျွန်တော်မဆူခဲ့ပါဘူးပိဋိတရား